ငါမေးလိုက်ဖို့ဆုံးဖြတ်လိုက်တယ်ဒါမင်းတွေ့တော့ကောင်းဆုံးဖြစ်မယ်ခင်ငါတွေ့တော့ဆုံးရှုံးလိုက်ရခြင်းပါရင်နဲ့ရှိသမျှပေးဆက်ခဲ့ငါစွမ်းရှိသလောက်ချစ်ပြခဲ့ဇလန်းဆုံးတော့ငါတယောက်ထဲပါပဲညော်နေခြင်းများမထားပေမဲ့ပြဆုံးခွင့်တို့ရချင်ခဲ့မင်းမျိုးလင်းတော့ဘဝလေးတဲ့မှာအစဉ်ပြေနိုင်ပါစေနေရဘဝမှာတော့ပါတော့ကွာငါမင်းတို့စုရတောင်းတယ်နေရကွေးမှာပြန်ဆုံးတဲ့ခါရှင်တိုင်းပဲနေရဘဝမှာတော့ပါတော့